ဆေးအုပ်ချုပ်ရေးကြေညာပြည့်နောက်ပိုင်းစကိုင်းတိုင်းမှာPDF တွေကစခန်းသိမ်းတိုက်ပွဲတွေစတိုက်ဆင်နွှဲနေပါတယ်စစ်ကောင်စီဘက်ကလည်းကြေးရွာတွေကိုမီးရှို့အကြမ်းဖက်ပစ်ခတ်ချိန်ချောက်တာတွေလည်းစတိုက်ပြုလုပ်နေပါတယ်ဒီသတင်းကိုသုတချန်သာကပေးပို့ထားပါတယ်ရှင် စစ်ကောင်စီကဖေဖော်ဝါရီလနေ့မှာတိုင်းဒေသပြည်နယ်ရှိခုကနွန်းနယ်39ခုကိုဆဲအုပ်ချုပ်ရေးကြေညာခဲ့တာပါစစ်ကောင်စီဘက်ကအကြမ်းဖက်တာတွေနဲ့ပြုလုပ်ခင်စကိုင်းတိုင်းကစစ်ကောင်စီစခန်းတွေနဲ့ပြူကျေးရွာတွေကိုPDF တွေကကြိုတင်တိုက်ခိုက်တာတွေပြုလုပ်ခဲ့ပြီးဒေသတွင်ပြည်သူတွေလုံခြုံရေးအတွက်ပြင်ဆင်ခဲ့ပါတယ်ဖေဖော်ဝါရီ10ရက်နေ့ကစကိုင်းတိုင်းကမ်လူခရိုင်ဇီကုံတိ
nhau hay mà giờ đã phân hóa được nhiều giờ nguyên định nào nhau rất là nài quê của nó giờ nguyên định để đưa ông khai ảnh ấy giờ tiêu đi ảnh này giờ tiêu đưa sách này giờ mỹ sư này nghề chi đi giá này là cái gì có lúc xuân đó giờ cao vai tăng giá đồng giờ sai sai gì xử lý đồng giờ biết mà thôi giờ thay nay giờ ai mà học ok giờ thay nay cái giờ con này nhận là nó đang được sử dụng thì nay quê là cái chuyện nào luôn nhau ngay nhé mấy nhau đâu mà tiêu lý đồng một trong biết đâu này giờ mà sau ngày ngày sau mình giờ đưa nó còn chậu rồi ai thấy thì đưa tân nhiên này em mà đưa rồi chậu này mà đưa mà ăn được tham áp gì cũng ra mà chưa đấy là giờ anh bảo đuôi nuôi này cái mũi đuôi này bọn nó đuôi này chơi chơi đuôi này giờ đặc biệt không muốn chuyển chuyển này giờ giờ đuôi này sẽ không còn đi nào February 17 ရက်နေ့မှာစကိုင်းတိုင်းဒဇင်နဲ့အင်ကုတ်ကားရွာမှာထိုင်ချထားတဲ့စစ်ကောင်စီစခန်းကို PDF ပူပေါင်းအဖွဲ့တွေဝင်ရောက်တိုက်ခိုက်တာကြောင့်စစ်သားနဲ့ပြူစောတိ15ယောက်သေဆုံးခဲ့ပါတယ်စစ်ကောင်စီဘက်ကအကြဆုံးကခွေး6កောင်ရယ်နော်လက်နက်ကင်ပြူစောတိပို့ဗျာအဲ့ဒါ9កောင်ပို့ဟုတ်ဟုတ်15ခုဗျာအတွက်ပြီလို့တန်ရရတဲ့ကုသနေရတယ်ခြေသေးရကြတို့ကျွန်တော်ခုကအပြေပြောက်စင်းအတိကျနေရတာပို့ဗျာခက်ခဲတယ်ကျွန်တော်တို့ဒီလိုစကန်းတစ်ခုသိမ်းမှုတော့ကျွန်တော်တို့အချိန်ကြီးအများကြီးပေးရတယ်နော်မရှင်ခုကောင်းလို့အောင်လို့တော့အချိန်ကြီးအများကြီးပေးရတယ်နော်ဒီလိုကျွန်တော်ဒီဒိန်းမိုင်းရတာကိုထင်းသိရတယ်ဗျာစကန်းသိတာနဲ့လိုရွာတရွာဝင်ထိုင်သိတာနေရကရိုကွာကြစကန်းသိတာဆိုဒီနေရာတစ်ခုတိကျတယ်ဆိုတော့ရွာတို့ကဒီနေရာအများကြီးရတယ်အဲ့ဒီနေရာကိုမများတဲ့ဖြန့်ကျက်ပြီးတော့တရင်နေတဲ့ယူပြီးတော့သိရတော့ခက်တော့ခက်ခဲတယ်ဒါပေမဲ့ခက်ခဲတဲ့ကြာလို့ဖြစ်တော့ကဲတော့နောက်ပေါ်လာတဲ့လူမောင်ရယ်ကျွန်တော်တို့ဘက်ကတော့ February 4ရက်နေ့ကစကိုင်းတိုင်းမြင်းမှုမြို့နယ်ခီးဆောင်ရွာစကိုင်းမုံရွာလမ်းပေါ်ကစစ်ကောင်စီကိန်းတဲ့စခန်းကို PDF ပူပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်တာကြောင့်စစ်သား15ယောက်သေဆုံးခဲ့ပါတယ်စခန်းသိမ်းနိုင်ခဲ့တာကြောင့်တနက်နေ့ကြည်စံတွေလည်းရရှိခဲ့တယ်လို့ Zero ပျောက်ကြားတပ်ဖွဲ့ခေါင်းဆောင်ကပြောပါတယ်အခုဆိုရင်လည်းကျွန်တော်တို့ဒီ February လာထဲမှာပဲ4ရက်နေ့မှာပဲကျွန်တော်တို့လုံးဝဒါအကြီးကျယ်တိုက်ပွဲလို့ပြောလို့ရပါတယ်စခန်းကလုံးဝကျွန်တော်တို့အပိုင်သိမ်းခဲ့တာပါခွေးတွေကစကန်းကိုဆွန့်ခွာပြီးတော့ထွက်ပြေးပြီးတော့တယောက်မှမကြံတော့ပါဘူးသူတို့ရဲ့အလောင်းတွေတော့မကောက်နိုင်ဘူးတနတ်တွေတော့မကောက်နိုင်ဘူးဆိုတော့ကျွန်တော်တို့ကလုံးဝသိမ့်ပိုင်နိုင်ခဲ့တဲ့ကျွန်တော်တို့တိုက်ပွဲတစ်ခုပါခင်ဗျဗန်ကာတွေများတယ်ဆက်သွေးတူမြောင်းတွေများတယ်ကျွန်တော်တို့ဆိုတော်တော်လေးဆက်သွေးတူမြောင်းထဲမှာအဲဒီကျွန်တော်တို့ရန်သူတွေကိုလိုက်ရှင်းရတာပေါ့ဆက်သွေးတူမြောင်းတွေအန်နီရဲ့ရှိသွားဝင်ပြီးတော့လိုက်ရှင်းရတာပေါ့အဲ့တော့ရန်သူရဲ့အခြေဆိုင်စကန်းတစ်ခုပေါ့နော်အခြေဆိုင်စကန်းတစ်ခုအနေမှာသူတို့ကထွက်ပြီးတော့အဲပတ်စံတောင်းတာပေါ့ဗျာမတရားသမီးပတ်စံတောင်းတဲ့ gate လို့လည်းကျွန်တော်တို့ပြောလို့ရပါတယ်ဗျာစကိုင်းနဲ့မုံရလမ်းပေါ်မှာရှိပါတယ်ထီတောင်းကြေးရွာမှာပါစကိုင်းတိုင်းမှာတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေသလိုမန္တလေးတိုင်းထဲမှာလည်းစစ်ကောင်စီကကြံဖတ်မှုတွေဇက်တိုက်ပြုလုပ်နေပြီး PDF တွေပြစ်ခတ်လို့မရအောင်ပြည်သူတွေကိုဖမ်းဆီးပြီးလူသားတိုင်းအဖြစ်အသုံးပြုနေပါတယ် February 9ရက်နေ့ကမန္တလေးတိုင်းမတရားမျိုးနဲ့အရာရီမြို့မှာစစ်ကောင်စီတပ်နဲ့ဒေသကာကွယ်တပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်စစ်ကောင်စီကပြည်သူ40ကျော်ကိုလူသားတိုင်းအဖြစ်ဖမ်းဆီးအသုံးပြုခဲ့ပါတယ်ကျောက်ကတပိန့်နဲ့ရွေးခိုင်းတာလေးရက်ဖြစ်သေးဆိုတာလူပြေးရမှာလေအဲ့ဒီလိုပြောတော့ကြားတယ်သူပြောတဲ့မိသားရဆိုလို့ရှိရင်ကျောက်ကတပိန့်နဲ့ရွေးရမှာအဲ့ဒီလူတွေကဇလရွာကဖျားတယ်နေတယ်ဘုန်းကြီးကျောင်းဆောင်နေတယ်ဒီလေးတွေပြန်ပွဲတွေကိုဖောက်ခေါ်လာတာတဲ့အဲ့ဒီဟာတွေကိုတယောက်တပိန့်နဲ့ပြန်ရွေးခိုင်းတာအဲ့ဒါလေးရက်နဲ့ဖြစ်သေးပြေးရမှာဆိုပြီးတော့ဒါပြောနေတာတော့ကြားတယ်ဒီတပိန့်မဒီမှာစီရောပြည်တဲ့ဘောပါကျွန်တော်တို့ဒီဒီဒီသားတွေကတော့လောက်အောင်ဆောင်မှုတော့လူတာပေါ့ဗျာဖေဖော်ဝါရီ2ရက်နေ့ကဆေးဥချုပ်ရေးကြီးညာခံထားတဲ့စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်နဲ့ပဲခူးတိုင်းကမြို့နယ်ပေါင်း24ခုမှာသက်ဆိုင်ရာတိုင်းစစ်ဌာနချုပ်တွေကဖေဖော်ဝါရီ4ရက်နေ့ရက်စွဲနဲ့တွာလာခွင့်အချိန်ကတ်တပ်အမိန့်ထုတ်ပြန်တင်ကြပ်ခဲ့ပါတယ်။သူတို့အမိန့်ကိုမလိုက်နာတဲ့သူတွေကိုလုံခြုံရေးတာဝန်ထမ်းဆောင်သူတွေကအင်အားသုံးဖမ်းဆီးပြီးရေးယူမယ်လို့စစ်ကောင်စီကအမိန့်စာမှာဖော်ပြခဲ့ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။